Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ဒီနေ့25ရက်9လ2024ညပိုင်းသတင်းတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်เนาะအဲ့တော့ဒီထဲမှာတင်ပြပေးချင်တဲ့သတင်းတွေကတော့ကိုရင်းလိုက်ပြီးပြီနော်ကြက်ဝမ်းရှိတော့ဒီကုန်းဆရာကြပါအမင်းဒီအတိုင်းပဲလေဟာဒီတော့ကျွန်တော်လည်းတို့ရတယ်နော်ဘယ်လိုလဲဘယ်လိုလဲမျိုးသိမ့်ပြီးပြီးချင်းအခြေအနေမှာဆိုရင်အခြေမီွေးဘုံကျဲခံရနိုင်တယ်တော့အဲ့လိုဘုံကျဲခံရနိုင်တဲ့အနေအထားမှာပြည်သူလူထုကလေရင်ဘုံကိုမကြောက်ဘဲနဲ့လေရင်ဘုံကိုအပြုံးအနေနဲ့အန်တုကြတယ်လို့တော့ပေါင်ကားသားမောင်မောင်နဲ့ကမိုင်းကိုစဉ်းစားပြီးပေါင်ကားသားလိုင်လိုင်နဲ့ဒရမိုင်းလိုင်နာကတ်ပါဒီတော်စီရဲ့နာကတ်ပါမိသားစုလိုက်ဘေးအထွက်ထိုင်နေရမယ့်ဘဝမျိုးမဖြစ်ချင်ရင်ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးအနေနဲ့ပေါ့နော်ဒီမိုးကုံမြို့ကတင်းဆဲရမိတော့စစ်ကောင်စီလက်နက်များကို TNL ကထုတ်ပြန်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ TNL ကဒီနေ့မှပဲထုတ်ပြန်လိုက်တာဖြစ်ပါတယ်ဒီလက်နက်တွေတင်းဆဲရမိတဲ့လက်နက်တွေပေါ့နော်အဲ့တော့လက်နက်တွေကဘာတွေဖြစ်မလဲဆိုတော့ဒီမှာပေါ့နော်ပါကင်တောင်းမဖွင့်ရသေးတယ်ပေါ့နော်အမှအားကြီးပဲဟိုပျုံးနေတာပဲကြည့်ပါဦးကြည့်ဒီမှာဆိုလဲနေတာမဟုတ်ဘူးနော်လက်နက်ကြီးကြီးဖြစ်မယ်နော်ကြည့်ဒီမှာဆိုလဲကြည့်ပါဦးဟိုမှာစိန်ပြောင်းနေရောဆက်လက်တွေရောစုံမဲဒီမှာဆို drone တွေတောင်ပါရနော်မ drone တွေလည်းမနေဘူးနော်မ jumper တွေလည်းပါတယ်ကဲတော်တော်ကြီးကိုများတဲ့လက်နက်တွေဖြစ်ပါရနော်တင်းစေးရမိတာအဲ့တော့ဒီမှာကျွန်တော်စာလေးနည်းနည်းဖတ်ကြည့်လာအောင်နော်ဘယ်လိုမျိုးတိုက်ခိုက်သိမ်းပေးရရှိခဲ့လဲဆိုတော့အဲ့တော့စစ်ကောင်စီမိုးကုတ်တပ်စခန်းများကိုတိုက်ခိုက်နေစဉ်အတွင်းနဲ့စစ်ကောင်စီတပ်မှ၄ကြောင်းတိုက်ခိုက်မှုစုစုပေါင်း jet fighter 21ကြိမ်ဝိုင်းတွဲလျင်6ကြိမ်လက်နက်ကြီးဖြင့်88ကြိမ်နဲ့အတွဲလိုက် drone 18လုံးအသုံးပြုတိုက်ခိုက်ခဲ့ကြောင်းသိရတယ်။အဲ့တော့တော်တော်ကိုပြင်းထန်တဲ့အနေအထားမှာရှိပါရနော်။ဒီလိုခက်ခက်ခဲခဲတိုက်ခိုက်ပြီးတော့တင်ပတ်ရရှိတဲ့အနေအထားဖြစ်ပါရနော်။ဒီမှာဆိုရင်တင်ပတ်ရရှိတဲ့ပစ္စည်းတွေပေါ့နော်။စစ်ကောင်စီအတွဲလိုက် drone လက်နက်ကြီးပေါင်းလက်နက်မျိုးစုံ83လက်၊120မမ2လက်၊60မမ11လက်၊87မမ1လက်၊ငကြင်းမီ3လက်၊ .5 တလက် RPG 2လက်၊ jumper တစ်စုံ၊တွဲလိုက် drone 4လုံးတွဲတစ်လက်my kn မျိုးစုံအမြောက်အများစစ်3000ပစ္စည်းများနဲ့စစ်တုံးပန်း30ကျောက်ကိုတင်းစေးရမိပြီဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့ဒါကတော့ TNL ကဒီနေ့မှာပဲထုတ်ပြန်လိုက်တဲ့လက်နက်တွေတင်းစေးရမိတဲ့လက်နက်စင်ဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီလာရှိမျိုးကအခိုင်အမာတိစောက်ထားတဲ့ test scan ကုန်းကိုပေါ့နော်ဒီဗမာကာကွယ်တပ်မတော်ဒီ BBLA ကဘယ်လိုမျိုးတင်ပတ်ရရှိလဲဆိုတဲ့ဗီဒီယိုလေးတစ်ချက်တော့သွားကြည့်လာအောင်နော်ကလေးလေးမြန်လာပြန်ကြည့်ဦး60အဲ60မင်းတို့ကိုပြန်ခုမှာလည်းချာချာလို့မချာခုမာလို့လည်းချာဝေးဘာလဲဝေးဝေးမနေ့က3စစ်တက်ဘာကြီးသူလူမြောက်ကြီးတက်တော့မနေ့က3စစ်တက်ဟိုပါပါဇန်သူရဲ့ခိုင်မာချတာတဲ့အကုန်ဝင်ရောက်စီးနေနေတာဖြစ်ပါတယ်ဒီပြည်ရယ်နော်ခိုင်ပါတိစောက်ထားတဲ့စကန်ကုန်းလေးလေးလာကျုံရယ်လက်လက်ပြည့်တဲ့ကျွန်းနေမှာပုံမှန်လေးချောက်လို့ဒီချင်းဝိုင်းဘက်မှာတော့ဟုတ်ကဲ့ဒီလိုချက်ပုံမှန်ရောက်ရှိတယ်ဒီကုန်းဆရာကြပါအမင်းဒီအတိုင်းပဲလေဟာချင်းနေရောလေလေဟာဒီကုန်းကတော့ခိုင်မာလို့မလားကြောက်ရို့ဗျာဆော့ဗျာထွက်တော့ဗျာဆင်းရတယ်ဟမ်ကြောက်ရို့အလောင်းတွေ့တဲ့နေရာလားကိုမြောင်းတွေ့တဲ့နေရာအလောင်းအလောင်းအောက်ကျောင်းအောက်ကျောင်းလိုက်အောင်ဒါတော့ YouTube policy ရပါတော့ဒီလားပြလို့မရလို့ကျွန်တော်ဝါးတာဖြစ်ပါတယ်နော်ကျေမနေဘူးနော်မပုံတော့နော်လောင်းနေတယ်โอเคดี5ตัญญากองตัดเองก็เนาะ MND อภ่เลยบะรู้မျိုးตีนไล่เลยสอตะเฉ็ดหลอกตั้วจีละเนาะจ้ะมาไลน์มาละเนาะติ๊กกระดานนี่ก็จ้าเลยอ่ะเนาะมาจิบอ๋องสอดอูดิยะเสียไม่ชิวสุบเป็ดตัดน่ะเว้ยโอเคกูยังไล่ไปเนี่ย
ဘောမရက်ကွက်မှာတော့မကြသေးဘူးတွေပါဖြစ်နေဖြစ်နေမှာပေါ့နော်ဒီမှာတော့ပုံနဲ့တကွာရုပ်ပုံရုပ်တန်နဲ့တကွာပြပြီးဒီမှာဆိုမြင်ရရင်နော်939ဆိုတဲ့ဒီမှာနံပါတ်ကြီးဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်တစ်ခုကပေါ့နော်ဒီမုတ်ကူပီတူတွေကပေါ့နော်လင်းလင်းနဲ့ဘုံကျဲမအောင်မကြောက်ပဲဒီပြည်သူကာကွယ်တပ်ဖွဲ့တွေဘယ်လိုမျိုးကြိုဆိုကြလဲပေါ့နော်အဲ့ကြိုဆိုတဲ့အပေါ်မှာဒီပြည်သူတော်လိုင်းတပ်ဖွဲ့တားတယောက်အနေနဲ့ဒေါက်တာစိုးသူရာဆိုဘယ်လိုမျိုးခံစားရလဲဆိုတော့ပြောထားတဲ့ဗီဒီယိုလေးပေါ့နော်အရန်ကောင်းပါတစ်ချက်နောက်ထောင်ကြည့်အောင်နော်ဒါပေမဲ့ဒီနေရာမှာကျတော့ကျွန်တော်မနေ့ကခံစားရတဲ့ခံစားချက်ကကျတော့ကိုယ့်အင်ကိုပြန်ရလို့ပျော်ရွှင်နေဝမ်းသာတယ်ဆိုတာထက်ကိုယ်ကိုပိုက်ပွဲပြီးပြီးချင်းမှာပြည်သူလူထုကလက်မပေါ်ထွက်လာပြီးအုံနဲ့ကျင်းနဲ့အဲကြိုဆိုကြတာပျော်ရွှင်ကြတာကကျွန်တော်တို့အတွက်ပို့ပြီးတော့မှချက်သိမ်းဝင်းငင်းထားเสียကောင်းတယ်ဗျအဲ့ဒီရဲ့ပြည်သူလူထုရဲ့အားပေးထောက်ခံမှုကကျွန်တော်တို့ PDF တွေအတွက်ရှစ်ဆက်မဲ့လုပ်ငန်းစဉ်တွေအတွက်ကျွန်တော်တို့ PDF တွေရှစ်ဆက်မဲ့လုပ်ငန်းစဉ်တွေအတွက်ကို Booster Dose ထိုးပစ်လိုက်တာပဲဗျကဲ Booster Dose ထိုးပစ်လိုက်တယ်ပဲဗောနော်အားရှိတယ်ဗောနော်အဲ့တော့ထပ်ပြီးပြောရလို့ရှိရင်တော့ဗျာမျိုးသိမ့်ပြီးပြီးချင်းအခြေအနေမှာဆိုရင်အခြေမရွေးဘုံကျဲခံရနိုင်တယ်เนาะအဲ့လိုလိုဘုံကျဲခံရနိုင်တဲ့အနေအထားမျိုးမှာပြည်သူလူထုကလင်းရင်ဘုံကိုမကြောက်ဖဲနဲ့လင်းရင်ဘုံကိုအပြုံးနေနဲ့အန်တုကြတယ်လို့တောင်ကျွန်တော်ဆိုချင်တယ်ဗျအဲ့တော့ဒီမိုးကုတ်ပြည်သူပြည်သားတွေကဗောနော်သူတို့ကဒီစစ်ပွဲပြီးသွားပြီဆိုတာမသိဘူးဗောနော်တကယ်တော့အတန်နေတနက်ပြစ်တန်နေတိတ်သွားတဲ့အတွက်ဗောနော်လမ်းတွေမှာထွက်ပြီးမှကြည့်တဲ့ခါမှာဒီပြည်သူကာကွယ်ရေးတပ်တွေကဗောနော်ကင်းလဲ့နေတာတွေ့တဲ့ခါမှာသူတို့ကဒီမိုးကုတ်မျိုးကိုသိမ်းနိုင်ပြီဆိုတော့သူတို့သိတာဗောနော်အဲ့တော့ဒီလင်းဘုံတန်တွေပါတော့သူတို့မကြောက်တော့ဘဲနဲ့တောင်းတောင်းဖြစ်ဖြစ်ဗောနော်ဒီမှာဆိုရင်မတ်တပီးပန်းခတ်တွေလားပါပန်းခတ်တွေအများကြီးပါနော်အားလုံးဝိုင်းပြီးတော့ကြိုဆိုနေကြတွေ့ရပါနော်အဲ့ဒီပုံမှာပြောထားဖြစ်ပါတယ်နော်တကယ်ပဲလေးစားစရာကောင်းပါတယ်မိုးကုတ်ပီတူပီသားတွေကတော့ဒီရွေးဒေါ်လာတွေမှာတော့မှတ်တိုင်တစ်ခုထူထောင်နိုင်သွားပါနော်ဟုတ်ပြီနောက်ထပ်သတင်းတစ်ခုအနေနဲ့ပေါ့နော်ကျွန်တော်ဒီဘိုးကြီးညမျိုးစင်ပြောထားတဲ့သတင်းလေးဖြစ်ပါတယ်နော်ဖောင်ကားစားမောင်မောင်နဲ့တမရာယူမင်းအောင်လိုင်းဆိုတဲ့ခေါင်းစဉ်နဲ့ပေါ့နော်သူပြောထားတဲ့အချက်လက်လေးတစ်ချက်ကိုကြည့်လာအောင်ပါနော်ဒီနေ့ဖြစ်ပေါ်နေတဲ့ဒေါ်လာရေးအခင်းချင်းလင်းမြန်စွာယူလာခြင်းနဲ့မြို့တိုင်းစစ်ထဏာချုပ်ကြီးတွေတိမ့်ပိုက်ချင်းအောင်ပွဲတဲ့တွေပြည်သူတွေကြားအလင်းမြန်ပြန့်နှက်ဂုံယူជីနူပြည်တော်ဝင်ပြီးအိမ်ကိုပြန်လာမဲ့ပြည်သူသားကောင်းများကိုကြိုဆိုဖို့အတွက်ချက်သိန်းတွေတစ်ဖြန်းဖြန်းထပြီးပြည်သူအများဆောင်စားနေကြတဲ့ရဆွဲများဖြစ်ပါတယ်အလုံးမင်္ဂလာပါအတန်အဆင်ပြေမယ်လို့ထင်ပါတယ်ကြည်ပါတယ်ဘူးကြီးဆိုတော့ဒီနေ့နောက်ဆုံးအခြေအနေတွေသိရှိရပါလိမ့်မယ်လာရှိုးမြို့ကြီးကိုဒေါ်လာကြီးတပ်ဖွဲ့တွေတိုင်းသားတပ်ဖွဲ့တွေတိမ့်ပိုက်ပြီးဖြစ်တယ်ဆိုတဲ့သတင်းတွေသို့တော့ဖက်စစ်ကြမ်းဖက်လက်ပါစီ channel တွေမှာတော့လာရှိုးမြို့ကြီးဟာမကြသေးပါဘူးဒါပေမဲ့သူတို့တွေဘယ်တော့မှအမှန်ပြောဆိုခဲ့တာမဟုတ်တဲ့ကြောင့်သူတို့မကြသေးဘူးဆိုရင်ကြပြီးစီကြပြီလို့တတ်မှတ်ရမှာဖြစ်ပါတယ်။ဟုတ်တယ်လို့ပြောမှမှန်ပါ။အဲ့တော့ကျွန်တော်အနေနဲ့အဦးဆုံးပြောချင်တာကတော့ဒီနေ့ကမြင်လိုက်ရတဲ့မိုးကုတ်မြို့ကိုတော်လိုင်းတပ်ဖွဲ့ဝင်တွေရင်တန်းနေနဲ့ခြစ်တက်လာတဲ့အချိန်မှာတောင်းတောင်းဖြားဖြားပျော်ပျော်ရွှင်ရွှင်တကယ်ကိုကြည်ကြည်နူးနူးမြေကြီးလူးပြီးတော့ဘန်းကုန်းတွေကိုစီကိုင်းပြေးထွက်ပြီးတော့ကျူနေကြတဲ့မြို့သူမြို့သားတွေရဲ့မြင်ဝန်းဖက်စစ်အကြမ်းဖက်တွေရဲ့တစားကံဖြစ်ထိန်းချုပ်ထားခံရတဲ့အထိန်းချုပ်ခံမြို့သူမြို့သားဖြစ်ကနေလာရောက်ပြီးကေတင်နဲ့ကေတင်ရှင်ပြည်သူဒေါ်လိုင်းရေးသမားလွတ်လပ်ရေးတိုက်ပွဲဝင်သူရဲကောင်းများကိုဝမ်းပန်းတသာမြေကြီးဝိုင်းစွာနဲ့ကြိုဆိုကြတဲ့မြင်ကွင်းဟာကျွန်တော်တို့တိုင်းပြည်ပြည်သားအလုံးအတွက်ချက်သိမ့်တစ်ဖြန်းဖြန်းထရည်ရည်ဝိုင်းတနင်္ဂနွေလုံးသာအခုလိုလူလှိုင်းကြီးတွေတနံနဲ့ပြည်တော်ပြန်တော်လိုင်းရေးသူရဲကောင်းကြီးတွေကိုတပြိုင်တည်းကြိုဆိုလိုက်ရရင်ဘလောက်ကောင်းလိမလဲလို့တွေးမိပါတယ်။ဒါပေမဲ့မကြခင်တော့ဖြစ်ပေါ်လာမှာပါ။တခြားကမ္ဘာနိုင်ငံကြီးတွေရဲ့နိုင်ငံလုံးချီတဲ့စနစ်ပြောင်းခေပြောင်းတော်လိုင်းရေးကြီးတွေဟာတချို့ဆိုရင်ဆယ်စုနှစ်များစွာအချိန်ယူရပါတယ်။ဒါပေမဲ့ကျွန်တော်တို့အခုမြန်မာပြည်ရဲ့ရောင်စုကြီးရဲ့ဒေါ်လာရေးကြီးကတော့3နှစ်ကျော်ကာလတော်တဲ့မှာပဲစစ်တိုင်းဌာနချုပ်ကြီးအဆင့်ထိကိုသိမ်းပိုက်နိုင်ခဲ့ပြီဖြစ်တယ်။ဒေါ်လာရေးဆိုတာဒိုမီနိုအဖက်လို့ပြောကြတဲ့အတိုင်းတရင်လိုက်လက်နဲ့ချတယ်အဆင့်ဆင့်မြင့်လာတယ်ဘီခွာအဆင့်ဆင့်မြင့်လာတယ်စစ်တိုင်းဌာနချုပ်ဟိုတိုင်းစစ်ဌာနချုပ်တွေတစ်ခုပြီးရင်နောက်တစ်ခုစက်တိုက်ရောက်လာပါလိမ့်မယ်။
ဲ့တော့တင်းနင်းကားဗျူဟာကိုစနစ်တကျအသေးစိတ်တည်တည်ချာချာစုဖွဲ့ပြင်ဆင်ရေးဆွဲလိကျင့်တိုက်ပွဲဝင်နိုင်စွမ်းရှိအောင်ဦးဆောင်စီမံခန့်ခွဲဘက်ကခဲ့ကြသောစီရေးခေါင်းဆောင်များစစ်တင်းနင်းကားဗျူဟာအကြံပေးဖွဲ့များနိုင်ငံရေးခေါင်းဆောင်တိုင်းရင်းသားခေါင်းဆောင်တည်တည်တို့ရဲ့ပါနက်ပြီတိုသိကြစ်လက်ဖြစ်တဲ့ဆွမ်းရှိသောအလုပ်ကိုအားလုံးအားစိုက်ပြီးအတူတူလုပ်ခဲ့ကြတဲ့ဆွမ်းဆောင်ရည်ကိုလေးစားစွာအတိမတ်ပြုပါကြောင်းပြည်သူများရဲ့ကိုစားတင်ပြပြောကြားပါတယ်။အခုကျွန်တော်ပြောချင်တာကတော့အခု YouTube မှာကျွန်တော် title တင်ထားတဲ့ဖောင်ကားစားမောင်မောင်နဲ့တပ္ပတာယူမင်းအွန်လိုင်းဆိုတဲ့စကားလုံးဖြစ်ပါတယ်။ကျွန်တော်တင်ပြထားတာတွေ့ရပါလိမ့်မယ်။ဖောင်ကားစားမောင်မောင်ဆိုတာဟာတကယ်တော့ကျွန်တော်တို့ရဲ့ဗြိတိခေတ်သမိုင်းမှာထင်ကရနာမည်တစ်ခုနဲ့ရှိခဲ့ပြီးတော်ယုံသမိုင်းတင်တဲ့လူကတော့ဗာဒီဖောင်ကားစားမောင်မောင်ဆိုတဲ့အကောင်ဟာအတင်းအာနာယူဘယင်းနေရာဝင်လူပြီးစောက်သုံးကြတဲ့အတွက်ကြောင့်ခုနှစ်ရက်တာပဲဖြီးနှန်းကိုပိုင်ဆိုးသွားခဲ့ရတဲ့အာနာလူတယောက်ပါပဲဆိုပြီးမှတ်မိမယ်ထင်ပါတယ်ဖောင်ကားစားမောင်မောင်ဟာလောင်မင်းတရားရဲ့မြေတော်ဆက်ပါတယ်။လောင်တော်ကြီးမင်းရဲ့သားဖြစ်ပါတယ်။တမန်ဖောင်ကားရကိုစားလို့တရားပိုင်စားရလို့သူ့ဖောင်ကားစားလို့မြင်တင်တာပါ။သူဟာအဲ့ဒီအချိန်မှာဘယင်ဖြစ်နေတဲ့အကိုဝမ်းကွဲဖြစ်တဲ့စင်ကူးမင်းဟာအညာတီဟာတော်ဖျားကိုဖျားဘူးသွားနေတော့သူကနန်းတော်တင်ကိုဘယင်အယောင်ဆောင်ဝင်လာခဲ့ပြီးတော့ထီးနှံကိုသူကသိမ့်ပိုက်လိုက်တာပါ။တမိုင်းမှာရှိခဲ့တယ်နော်။ဘရင်လုတ်တဲ့လူကဖျားဘူးသွားနေတော့ဘရင်ရောင်ဆောင်ဝင်လာတယ်အဲ့ဒီခေတ်ကတော့ဟုတ်တာပေါ့ဘရင်ရောင်ဆောင်ဝင်လာပြီးတော့တန်လက်ကိုကိုင်းကိုင်းထီနယ်ပလင်ပေါ်တက်ထိုင်လိုက်တာနဲ့ဘရင်ဖြစ်တယ်ဆိုပြီးတော့အောက်ကမူးမတ်တွေကခါစားကြတာဟုတ်เนาะအဲ့တော့ကုန်းမောင်ခေတ်မှာသူဟာနန်းသက်အတူဆုံးမင်းတပါးတော့ဖြစ်ခဲ့ပါတယ်သူ့ရဲ့နန်းသက်လို့ခေါ်တဲ့ပလင်ပေါ်တက်ထိုင်ခွင့်ရခဲ့တဲ့ရက်က9ရက်ပဲရှိပါတယ်เนาะခုနှစ်ပဲရှိပြီးတဲ့နောက်မှာဘိုးတော်ဗရုံမင်းဆိုတဲ့သူ့ရဲ့ဦးကြီးတော်ဆိုင်တဲ့ဦးလေးပေါ့ဦးလေးတော်ဆက်တဲ့ဘိုးတော်ဗရုံမင်းကနေပြီးအဲ့ဖောင်ကားစားမောင်မောင်ခုနှစ်တာထီးနှန်းလူရက်ပြီးဆန်စားနေရကနေပြန်လဲသိမ့်ပိုက်ခဲ့တာဖြစ်ပါတယ်ရေချင်းအလွန်ညံ့တယ်နော်သူ့ရဲ့ကျုံယုံကြီးရဲ့အားကိုးနဲ့သူကဘရင်ရောင်ဆောင်ပြီးသားထီးနှန်းသိမ့်ခဲ့တယ်ဖြစ်တယ်ဒါပေမဲ့ဗာဒွေးတော်ဆက်တဲ့ဗရုံမင်းသားကတိုင်းပြည်ကျိုးကိုလိုလားတဲ့မူးမတ်တွေကပြန်ပြီးတော့စူးစီးစီစီလုံးလုံးနဲ့ဘရုံမင်းသားကိုပြန်ပြီးနန်းတင်မှုနော်ဘရုံမင်းသားကိုကျူးတန်းတင်မှုကျူးစားခဲ့တဲ့တကြောင်ဘရုံမင်းဖြစ်ပြန်နန်းတက်လာခဲ့တာဖြစ်ပါလေတဲ့နောက်ဆုံးတော့ဖောင်ကားသားမောင်မောင်ကိုဘရုံမင်းကပရိယေနဲ့လျှို့ဝှက်ကြံစီဖမ်းဆီးပြီးတော့ဂရီဘာအိတ်တော်ဆွတ်ပေးပါလေသူကမင်းသွေးပါတာကိုအလောင်းမင်းတရားရဲ့မြေးဆိုတော့အဲ့ဒီခေတ်ကယာဇသွေးပါတယ်ဆိုရမှာပေါ့ရာဇာသွေးပါတဲ့ကြောင့်သူ့ကိုတောင်းတန်းတော့မလုပ်ပါဘူး။အဲဖောင်ကားသားမောင်မောင်ဆိုတဲ့ခဏရက်တာလမ်းဆန်သွားခဲ့ရှာတဲ့လူခက်ညံ့ညံ့ကောင်တကောင်ကိုဖမ်းပြီးတော့ဂရီဘာအိတ်ဆွတ်ပြီးတော့အခုရည်ကြီးနှမြုပ်မှုတွေအကြီးကျယ်ဖြစ်နေတဲ့အေယာဝတီမြစ်ထဲကိုမျောချတပ်ဖြတ်ခဲ့ပါလေ။ဒါအခုကျွန်တော်တို့မြန်မာနိုင်ငံသမိုင်းမှာအထင်ကြီးဖြစ်ခဲ့တဲ့ဖြစ်စဉ်ဖြစ်ပါလေ။အခုကတော့အခုကွန်မန့်မှာရေးတဲ့အတိုင်းဖောင်ကားစားလိုင်လိုင်ပေါ့အဲဝီဖြိုးကိုဝီဖြိုးဆိုရင်ခမရဲ့စကလုံးကတော့နာမည်ကြီးတော့မှာပါပဲအဲဖောင်ကားစားလိုင်လိုင်အခု3-4ရက်တော့သူထိုင်ခွင့်ရခဲ့ပြီပေါ့ဒါပေမဲ့သူတတန်ဟာနောက်လာမဲ့4ရက်မှာဘေးပုံပါဆက်ဖြစ်မလဲစောင့်ကြည့်ကြတာပေါ့အခုရအခုလာရှိုးမြို့เนาะတိုင်းစစ်နာသားတွေကြီးသိမ့်ပိုက်ပြီးပြီလို့ဒီဘက်နဲ့သတင်းတွေလိုင်လိုင်ထွက်လာပါတယ်။ဖောင်ကားစားလိုင်လိုင်မြောက်ငိုင်ငိုင်တွေလောက်ပြီးထင်ပါတယ်။နောက်ပိုင်းတိုင်းစစ်တနာချုပ်နောက်ပါဒီစကားလေးသဘောကျတယ်နော်ဖောင်ကားစားလိုင်လိုင်မြောက်ငိုင်ငိုင်ပါခအဲချင်းဘာဖြစ်မလဲအမ်းမျိုးကစစ်တနာချုပ်ဘဲချင်းဘာဖြစ်မလဲကျွန်တော်တို့စောင့်ကြည့်ရမယ့်ချင်းဖြစ်တယ်ဒီတစ်ချိန်ထဲမှာပဲကျွန်တော်တို့တိုင်းသားအားလုံးဟာမင်းအွန်လိုင်းရဲ့ POPA နဲ့လဲလဲအကွဲအကွဲအပြူပြူဖြစ်နေတဲ့အချိန်မှာကျွန်တော်တို့အားလုံးဟာဒီနယူးတော်လိုင်းရေးစစ်ပွဲကြီးကိုသွေးသက်တန်ရုံမှုဒီထက်ပုံမှုများပြားမလာအောင်စွမ်းဆောင်နိုင်သမျှစွမ်းဆောင်ပြီး
စစ်ပွဲအများဆုံးရပ်ဖို့အောင်လန်တော်တော်လိုင်းကြီးအလန်တော်အများဆုံးစိုက်ထူနိုင်မှုနဲ့အများဆုံးတွင်ကူပြောင်းရေးကာလအစီအမံတစ်ခုကိုဆောင်ရွက်နိုင်ဖို့ဝိုင်းဝန်းကြိုးပမ်းကြဖို့လိုပါတယ်။ခုတိုင်းပြည်ဟာအတော့အတော့ကိုနာနေပါတယ်။မြို့ကြီးတော်တော်များများပျက်စီးနေပါတယ်။ဝန်ထမ်းစာအကောင်းဆုံးကတော့ကျွန်တော်တို့ရဲ့မျိုးဆက်သစ်ကလေးသူငယ်လေးတွေရဲ့ပညာရေးကျန်းမာရေးအထွေထွေပျက်စီးဆုပ်ယုပ်နေပါနေပါတယ်။မျိုးဆက်သစ်တွေရဲ့အထွေထွေအခြေအနေပျက်စီးဆုပ်ယုပ်နေပါမှုဟာနိုင်ငံကြီးရဲ့အနာဂတ်ကိုကြီးစွာသောချင်းချောက်မှုဖြစ်နေစေပါဒါကြောင့်မလို့တိုင်းပြည်ကိုတကယ်ချစ်တယ်ဆိုရင်နိုင်ငံသူနိုင်ငံသားတွေပေါ်မှာတကယ်တစ္ဆာစောင့်တည်တယ်ဆိုရင်မိမိမွေးဖွားထားတဲ့မိမိသားသမီးတွေကိုလွတ်လပ်ပျော်ရွှင်ငြိမ်းချမ်းသောဘဝနဲ့လူ့ဘဝမှာချမ်းသာခဲ့စေလိုတဲ့ဖခင်မိခင်ဖြစ်တယ်ဆိုရင်လက်ရှိအတ္တမဘက်မှာယက်တည်ပြီးဖောင်ကားစားလှိုင်လှိုင်ရဲ့တက်တန်းတူတူကိုထောက်ပံ့ပေးရင်အသက်ဘဝနင်းချေခံဖို့စောင့်စားနေရရှာတဲ့သနာစရာဖက်စစ်အကျန်းဖက်တရားတွေကိုနှောင်လာနှောင်သားတွေကိုချစ်တတ်တဲ့စိတ်မွေးဖို့ခင်ဗျားတို့စောင့်ကြည့်တဲ့တစ္ဆာကိုပြန်လည်စဉ်းစားဖို့ရှေ့မှာလဲဥဒဟယုံလို့ခေါ်တဲ့ဥပမာတွေအတိအကျအတကပေးခဲ့ပြီးပြီးလောက်ကိုင်းဒါကဆဌာနချုပ်မူကျော်သူအပါဝင်စစ်ဘုတ်ချုပ်တွေလက်နက်ချခဲ့တယ်အခုရမခလက်နက်ချပြီးရခိုင်အရခပြည်ဗျူဟာလိုက်ဟိုမှာတရားတွေတတ်မှတ်မှုလို့ပါဆိုအဖမ်းခံရတဲ့အစီအစဉ်ဖြစ်တယ်တတ်မှတ်လိုက်တတ်မှတ်မှုလိုက်တွေတေးတယ်လက်နဲ့ချတယ်ဥဒေဟယုံလို့ခေါ်တဲ့ဥပမာတွေရှေ့မှာပြပြီးဖြစ်တယ်ဖောင်ကားစားလှိုင်းလှိုင်းခေါ်တမတာယူမင်းအွန်လိုင်းရဲ့ဥဆောင်စီမံခန့်ခွဲမှုနဲ့ခင်ဗျားတို့ဖက်စစ်အကြမ်းဖက်စစ်တပ်ကြီးဟာဘလို့မှတက်ဆိုးရှေပွဲမရှိတော့ဘူးကျွန်တော်လွန်ခဲ့တဲ့နှစ်များစွာကလည်းပြောခဲ့တယ်လွန်ခဲ့တဲ့နှစ်အနည်းငယ်ကလည်းတိတိကျကျပြောခဲ့တယ်တမတော်စစ်စည်းကမ်းရဲ့เนาะစစ်စည်းကမ်းဒီတမတော်ရဲ့အသက်ခံတာဖြစ်တယ်မင်းအွန်လိုင်းကစပြီးတော့ဥပဒေချိုးဖောက်တယ်စစ်စည်းကမ်းချိုးဖောက်တယ်စစ်စည်းကမ်းမှန်သမျှဘာမှမရှိတော့ဘဲနဲ့စစ်လက်နက်ကင်ထားပြီးပြည်သူထံကအာဏာကိုစစ်ပွားရှာစားမဲ့ဖက်စစ်အကြမ်းဖက်အာဏာရှင်ကပိုက်ဆောင်တက်ဖြစ်အသွင်ပြောင်းခံလိုက်ရပြီးကတည်းကခင်ဗျားတို့မြမတမတော်ခေါ်ဖက်စစ်အကြမ်းဖက်လက်ပါစီလက်နက်ကင်တပ်ဖွဲ့ကြီးဟာစစ်စည်းကမ်းကျိုးပြတ်သွားတဲ့အသက်ခံတာမဲ့သောတပ်ဖွဲ့ဖြစ်ပြီးအသက်ခံတာမဲ့ပြီးဆိုမှတော့မကြခင်တိဆုံးမယ်ဖုတ်လိုက်ဖုတ်လိုက်ဖြစ်မယ်ဆန့်ငင်ဆန့်ငင်ဖြစ်မယ်အဲ့တော့ခင်ဗျားတို့ဆန့်ငင်ဆန့်ငင်ဖြစ်မယ်နော်ဂျင်းတေမုတ်ချဆုံးရှုံးမဲ့တပ်ဖွဲ့ကြီးထဲမှာဆက်ပြီးမယူရဆန်နေမှာလားကျွန်တော်တို့အားလုံးကြိုးစိုးလက်ကမ်းနေတယ်ကျွန်တော်တို့ကျွန်တော်တို့ဆိုတဲ့အထဲမှာအခုခင်ဗျားကျွန်တော်ပြောနေတဲ့လူကိုယ်တိုင်ကခင်ဗျားတို့ရဲ့ဒီလူစီယူနီဖောင်းဝတ်ခင်ဗျားတို့ဆောင်ခဲ့တဲ့နိုင်ငံတော်တစ်စိတ်ကိုဆောင်ခင်ဗျားတို့တတ်ခဲ့တဲ့အပွင့်အစင်တစ်စိတ်တွေတတ်ခဲ့ဘူးတဲ့ခင်ဗျားတို့ကိုအခုကိုကဲနေတဲ့စစ်ဘုံချုပ်တွေနဲ့အတူတူစစ်တပ်ကတူအတူတူတတ်ခဲ့ဖူးတဲ့စစ်သားဟောပြည်သူစစ်သားတယောက်ပြောနေတာဖြစ်တယ်တိုင်းသားတွေပြောလို့လက်မခံနားမထောင်ဘူးဆိုရင်တမျိုးထားပါခင်ဗျားတို့အတူတူနေခဲ့တယ်ခင်ဗျားတို့ရဲဘော်ရဲဘက်ချင်းချင်းကအမှန်နဲ့တရားကိုလူသားချင်းစာနာသောစိတ်နဲ့လည်းပြောတယ်ဥပဒေနဲ့ညီဗရဏလားပွားပြီဆိုတာခင်ဗျားတို့မျက်မြင်ထင်ရှားရှိပြီးဖြစ်တယ်အဲ့တော့ဖောင်ကားစားမောင်မောင်နဲ့သမိုင်းကိုစဉ်းစားပြီးဖောင်ကားစားလိုင်းလိုင်းနဲ့တူဒရမိုင်မိုင်ပြီးအနာဂတ်မှာဒီတော်စုရဲ့အနာဂတ်မှာမိသားစုလိုက်ဘေးအထွက်ထိုင်နေရမယ့်ဘဝမျိုးမဖြစ်ချင်ရင်အခုရပ်ပိုင်းတော်တွင်ကြံသောတိုင်းစစ်တနာချုပ်တိုင်းမှုတွေတတ်မှတ်မှုတွေတူတူဘဝချိတ်ဆက်ပြီးတပြိုင်နက်ထဲပေါင်ကားစားလှိုင်းလှိုင်းခေါ်တမတာယူမင်းအွန်လိုင်းကိုလုံးဝလက်မခံဖီဆန်ဆန့်ကျင်ကြောင်းတပြိုင်နက်ပြတာတယ်ဆိုရင်ချင်းချင်းပြောရရင်ဘယ်ဥပဒေဘယ်ပြန်ထမ်းချက်ဘယ်နိုင်ငံသမိုင်းမှာပဲကြည့်ကြည့်ပုံကံမှုဆိုတဲ့ပုံကံမှုကြီးကြီးကိုအားလုံးတပြိုင်တူလုပ်ရင်ဒါဆိုမှုမမြောက်ခဲ့ဘူးခင်ဗျားတို့ကမင်းအွန်လိုင်းဥဆောင်ပြီးတော့ခင်ဗျားတို့တပြိုင်နက်ထဲဤသူအစိုးရစီကအာဏာလုတပြိုင်နက်လုတ်ခဲ့ကြတယ်မဟုတ်လားခုခင်ဗျားတို့မနိုင်တော့ဘူးခင်ဗျားတို့အားလုံးဖက်စစ်မင်းအွန်လိုင်းကိုပြန်ပြီးပုံကန်ပြီးပြည်သူရင်ဝင်ကိုအများဆုံးပြန်ခိုးဝင်ပါဒါဆိုလို့ရှိရင်မင်းအွန်လိုင်းနဲ့လက်ပါစီထိတ်တန်းဗိုလ်ချုပ်တစုသားလေးနိုင်ငံတကာဆရာစုဝေးခုံရုံးပြည်သူကဒဏ်ခတ်မဲ့ပြည်သူခုံရုံးတွေမှာရင်ဆိုင်ရပါလိမ့်မယ်ကြံတော့အမှန်ကိုမြင်ပြီးအမြင်မှန်ကအမှန်ဘက်ကိုပြောင်းလာတဲ့အမှန်ပြောင်းစစ်သားတွေအတွက်တော့တက်ညာတဲ့စဉ်းစားမှုရအောင်ကျွန်တော်
ျွန်တော်တို့ဝိုင်းဝန်းစူးစမ်းသွားပေးမှာဖြစ်တယ်ဆိုတဲ့အကြောင်းဖောင်ကားစားလိုင်လိုင်ရဲ့ညီကုန်းကိုပြည်သူနဲ့အတူပြုံးရွှင်ရီမောစွာကြိုဆိုရင်းခင်ဗျားတို့ကိုလည်းလက်ကမ်းနေတယ်လို့အတိပေးလိုက်ပါစီဟုတ်ကဲ့ဒါကတော့ဘွေးနေမျိုးစင်ရဲ့ဗီဒီယိုဖြစ်ပါတယ်နော်ဖောင်ကားစားလိုင်လိုင်မြောက်ငိုင်ငိုင်နေတဲ့သတင်းလေးပဲဖြစ်ပါတယ်အဲ့တော့ဒီနေ့မှာတော့ကြားတဲ့သတင်းနဲ့ဝမ်းမြောက်စရာတွေဖြစ်ပါတယ်နော်မနေ့ကလေးကစားမိုးကုတ်သတင်းကြားရတယ်အခုလာရှိုးသတင်းကြားရပါတော့နောက်ထပ်လည်းဘယ်မျိုးတွေကိုသိအောင်မလဲဆိုတာပေါ့နော်ဒီညမှာကျွန်တော်ရင်ကုန်စွာစောင့်မျှော်နေတဲ့ဗီဒီယိုလေးကဒီလောက်ပါပဲကျွန်တော်ဗီဒီယိုအစအဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ